ဟိုအခုသေးရုံကဆင်းလာတော့ဒီမှာ3ရက်နေရဆိုတော့အခုဟိုပေါ့နော်9ရက်မြောက်ရှိပါပြီပေါ့နော်ဟိုဒီဒီမှာဒီနေ့ကကျွန်မရဲ့ခဏပေါ့နော်ဟိုထူးထူးခြားခြားကျွန်မတလားပြည့်ရယ်ကျွန်မ9ရက်နေမှာဒီသေးရုံပေါ့ရန်ကုန်သေးရုံကျွန်မဒီအဖျားတွေတက်တယ် covid လက္ခဏာတွေကျွန်မဟိုပေါ့နော်9ခုလောက်ပြာပြီးတော့ကျွန်မတော့အောက်ဆီဂျင်ကျလာတယ်ဆိုတော့ကျွန်မ9ရက်နေမှာအော်ဘောကျွန်မအဒီရန်ကုန်ဒီကုစေရုံပေါ့နော်အရေးပေါ်ဌာနအောင်သွားခဲ့ဆိုတော့ဒီနေ့ကကျွန်မရဲ့တလပြေပါပေါ့ဟိုကျွန်မတလဟိုကျွန်မဒီစေရုံတက်ခဲ့တယ်တလပြေပါကျွန်မစေရုံဆက်လာတော့ခဏရရှိပါပြီဟိုကျွန်မဟိုဟာဒီ ICU ထဲဟိုကျွန်မဒီစေရုံတက်ပြီးတော့ဟိုဟာပေါ့နော်6ရက်မြောက်ဟိုခဏရရှိရက်မြောက်နေမှာကျွန်မ ICU ကိုကျွန်မသွားတယ်အဲကျွန်မအဖျားမကြောက်ဘူးဝမ်းလည်းသွားနေတယ်နောက်တော့ဟိုဟာကျွန်မဟိုဟာပေါ့နော်ဒီအောက်ဆီဂျင်လေဗယ်ကလည်းဟို97အကောင်မအဲ90အောက်ကိုကျောက်သွားရဲ့နောက်မှာကျွန်မ ICU ထဲရောက်တယ် ICU ထဲမှာတော့ကျွန်မရှင်း5ရက်မှာတော့ကျွန်မအသေးအံ့မယ်ကျွန်မ ICU 5ရက်ကကျွန်မသိပ်ပြောမှတ်မိမိမရှိဘူးပေါ့နော်ကျွန်မနေတိုင်းကိုကိုဗစ်ကူးစက်ကျွန်မကိုဗစ်ကပြင်းထန်စွာကူးစက်ခံရတယ်ဆိုတော့ကျွန်မသွေးတွေဟိုဟာပေါ့နော်ဒီဖြစ်ခဲသွားတယ်ဆိုတော့ကျွန်မကိုနေတိုင်းချက်ပပတ်နေမှာမနေ့တစ်ချိန်ညတစ်ချိန်ဖိတ်ချက်စီးပြီးပေါ့ပို့ပေးနေတယ်အထိုးပေးရတယ်ကျွန်မကိုပေါ့နော်ဒီပေါ့ဟိုပလင်းတွေလို့ပေါ့နော်ဒီပလင်းတွေဖိတ်တယ်အပေါ်တော့ဟိုပလင်းအသေးလေးအကြီးလေးပေါ့နော်24နာရီပတ်လုံးကျွန်မကိုချိန်ပေးတယ်အဲကျွန်မကဟိုအသက်ရှူတာတော့ကျွန်မဒီ iPad MC ဆိုတဲ့ဟိုပေါ့နော်အသက်ရှူဆန်နေကျွန်မရှူရတယ်အဲ့ဒါကဟိုပေါ့နော်ဟိုကျွန်မပြောရမယ်ဆိုတော့ဟိုပေါ့ဟိုတတိယ level လောက်ရှိရပေါ့နော်အဲ့ဒါအစင်မြင်တာတော့ ventilator ပေါ့နော်ဟိုကျွန်မတော့အဲ့ ventilator ထိတော့ကျွန်မမရှူခဲ့ရဘူးအဲ့ iPad MC ဆိုတဲ့ဆန်နေမှာကြက်ပေါင်းများစွာရှူယူရတယ်အဲ့အချိန်မှာကျွန်မတော့ကျွန်မအဲ့5ရက်လောက်ကကျွန်မအသေးအတန်အဖြစ်နေတယ်ဒဲတန်ဖြစ်နေတယ်ဆိုတော့ကျွန်မဟိုပေါ့အစာလဲကောင်းကောင်းကျွန်မဟိုမသိဘူးတတိယတော့ရှိတော့ရှိနေဒါပေမဲ့ကျွန်မအဲ့ချိန်မှာဟိုပေါ့နော်ဒီဝေဒနာကိုကျွန်မပြင်းပြင်းထန်ထန်ခံစားနေရတဲ့အတွက်ကျွန်မအဲ့ဟာအ5ရက်လောက်ရှိမှ5ရက်ကကျွန်မတိတ်ပြီးအများကြီးမမတ်မိဘူးဟိုကျွန်မအဲ့ဒီကျွန်မသိတာကျွန်မကို right to ထည့်တယ်နှာခေါင်းပိုက်ကနေအစာသွင်းတယ်အဲ့ကျွန်မအဲ့ချိန်မှာဒီကျွန်မရန်ဆိုင်ခဲ့ရတယ်အဲကျွန်မဒီ ICU ထဲမှာစုစုပေါင်း13ရက်ကြာခဲ့ပေါ့နော်ကတော့ရကြခဲ့တဲ့အခါမှာဟိုကျမဟိုပေါ့နော်ဟိုတက်လိုက်ဟိုပါပေါ့နော်ဟိုအများစုကတော့ ICU ထဲမှာရောက်တယ်ဆိုရင်ဒါတော့တော့အခြေအနေသိုးသွားတဲ့အခြေအနေလေးမှာပေါ့နော်ကျမလည်းအဲ့ဒီမှာတယောက်ဖြစ်ခဲ့တယ်ဟိုဒါပေမဲ့ကျမဟိုပေါ့နော်ဟိုကံကောင်းထောက်မဆောင်တဲ့ကျမ ICU ရဲ့73ရက်မြောက်နေ့မှာဟိုကျမဟိုအောင်မြင်သွားနေပေါ့နော်ဒီပေါ့နော်ဟိုဒီအသက်သုံးဆုံးနာမျိုးမရှိဘဲနဲ့အောက်ဆီဂျင်လေဗယ်အထိုင်ရောက်ကောင်းလာပြီးတော့ကျမအစားဝတ်ကိုကျမပြောင်းရှင်ခဲ့ရတယ်ပေါ့နော်ဟိုအဲ့ထဲမှာတော့ကျမတို့ကျမပတ်ဝန်းကျင်မှာနေစဉ်ရက်ဆက်ဟိုဒီပိတ်သုံးသွားတဲ့ဒီပေါ့နော်အောက်ဆီဂျင် level လေးကျပြီးတော့ဟိုပေါ့ဒီ covid ကိုမတွန်းလာနိုင်တဲ့သုံးသွားရလူတွေအများကြီးပါဟိုနောက်ထပ်အခုထိလည်းဟိုကျမက73ရက်ကျမထပ်သွားပြီးရောက်နေတဲ့လူတွေလည်းအဲ့ထဲမှာအများကြီးပါဟိုအဲ့ထဲမှာသူတို့ဒီပေါ့နော် covid ကိုတော်တော်လေးကိုတွန်းလှန်နေကြပါတယ်တချို့ဆိုရင်မေမျောပြီးတတိမေမျောပြီးတော့အခုဒီတတိကောင်းကောင်းမရဘူးအစားမစားနိုင်ဘူးအဲ့လိုမျိုးနဲ့ဒီရက်ပေါင်းများစွာဒီ ICU ရဲ့မှာရှိနေတချို့လဲဟိုအသက်ဆုံးရှုံးသွားပေါ့နော်ဟိုဒီတမ73ရက်ကာလမှာ ICU ရဲ့မှာရှိနေတဲ့အချိန်မှာဟိုပါဘောနော်တကယ် ICU ရဲ့ကဟိုကောင်းကောင်းမွန်မွန်ပေါ့နော်ဒီဟိုရှင်သန်ပြီးထွက်မြောက်ထွက် ICU ရဲ့ကနေပြီးတော့ဟိုကောင်းကောင်းမွန်မွန်တခြားဝက်တွေရွှေ့နိုင်လား73ရက်လုံးလုံးမှာ4ရက်ပဲရှိတော့တမအပေါင်း4ရက်ပဲရှိခဲ့တယ်အဲ့ရှိမှာဟိုပါဟိုအသက်ဆုံးရှုံးသွားတဲ့လူတွေလည်းအများကြီးရှိပါတယ်အခုဒီလက်တွန်းလှန်ပြီးတော့တိုက်ပေါ့နော်ဒီကိုဗစ်ကိုတွန်းလှန်နေရတဲ့အရာရှိပါတယ်။ဒီမှာ ICU တွေကထွက်ပြီးတော့ဒီမှာဒီပေါ့နော်ဒီကိုဗစ်ဒီဆန်နာပြူဆရာဆရာမရဲ့ information အရာဆိုရင်ဒီမှာဒီမှာ ICU တွေကထွက်လာပြီး2ရက်လောက်မှာပဲ2ရက်4ရက်လောက်မှာပဲ ICU ကနောက်ထပ်ဒီမှာ green baby green လေးပေါ့နော်အဲ့ကနေအသက်ဆုံးရှုံးသွားရပေါ့နော်ငါးယောက်တောင်ဒီမှာ information ကိုဒီမှာသိရပေါ့နော်အဲ့ကြတော့ဟိုဒီအဲ့ကျွန်တော်တို့ဒီကိုဗစ်ကိုဆက်ခံရမှာဆိုရင်ဟိုပေါ့နော်ကျမတို့လိုမျိုးပြင်းထန်စွာပေါ့နော်ကုသခံရတဲ့လူတွေကဟိုပါပေါ့ဟိုဒီသာယာကျမကြီးတရားဝင်နေလဲပြောကြပါမယ်60ရာခိုင်နှုန်းကအသက်ဆုံးရှုံးဖို့အလားအလာရှိနေတယ်လူပေါ့နော်10ရာခိုင်နှုန်းတော့ပဲအသက်အန္တရာယ်ကနေပြီးတော့မြောက်နိုင်တာပေါ့နော်ဟိုပေါ့နော်ဟိုအညာဝင်စလာကကျမအဲထဲမှာလဲကျမအများကြီးဟိုပေါ့နော်တွန်းလှန်ရပါတယ်ဟိုကျမဆိုရင်ဟိုပေါ့နော်ဘာဖြစ်အသက်အရွယ်အဖြစ်အောင်ဟိုပါဖြစ်ဒီပေါ့နော်တခြားအသက်ကြီးတွေကိုထက်ဆိုင်တော့ကျွန်မဟိုပေါ့လူလက်ပိုင်းမှာရှိပါတယ်ဟိုတော့ကျွန်မစိတ်ခွန်အားပေါ့နော်စိတ်ခွန်အားရင်ဟိုကျွန်မစိတ်ခွန်အားနဲ့ကျွန်မကြော်ဖြတ်တယ်ဘယ်လိုကျွန်မပေါ့နော်ကျွန်မဒီဟာကိုအကောင်းဆုံးကြော်ဖြတ်မယ်ငါရအောင်ကြော်ဖြတ်မယ်ဆိုရယ်စိတ်ခွန်အားရင်
့ကျွန်မဘာသာတရားဟိုယုံကြည်သွားနဲ့တရားဟောတရားတော်ရင်ဒီကျွန်မဟိုရှင်းပေါ့နော်ကျွန်မတတိရတဲ့အချိန်တိုင်းရတဲ့အချိန်တိုင်းကျွန်မအဲဘာသာတရားဟိုကျွန်မဟိုတက်နိုင်ဘလောက်လုပ်တယ်ကျွန်မမေတ္တာပို့တယ်ငါတော့ကျွန်မအစာထားမှဖြစ်မယ်ဆိုတော့ကျွန်မဟိုအနေနဲ့ခံစားအောင်ဆိုတော့ကျွန်မစေးတံတွေခံနိုင်အောင်ကျွန်မခန္ဓာကိုယ်မှာအာဟာရပေါ့နော်အာဟာရလိုအပ်တယ်ဆိုတော့ကျွန်မဟိုကျွန်မဟိုစားခြင်းတည်းမစားခြင်းတည်းကျွန်မအာဟာရတွေကျွန်မသုံးတောင်းတယ်ဟိုကျွန်မအားဖြစ်မဲ့အစားအစာတွေကျွန်မစားတယ်ပေါ့နော်ဟိုအစားအစာတွေဆိုဥပမာကျွန်တော်တို့ဘာပေါ့ငှက်တိုက်တွေကျွန်မတနေ့မတနေ့နှက်ဘူးအနည်းဆုံးကျွန်မရအောင်တောက်တယ်နောက်တော့ကျွန်မဇက်ပေါင်းပေါ့နော်ဇက်ပေါင်းတောက်တယ်နောက်တော့ဒီပေါ့ကျွန်တော်တို့နှစ်နာရီတစ်ချိန်ဒီ right two ကနေပြီးတော့ဟိုကျွန်တော်တို့ပေါ့နော်နှာခေါင်းပိုက်ကနေပြီးတော့အစာသွင်းတယ်နှစ်နာရီချိန်မှာအန်ရှူကကျွန်တော်တို့သွင်းတယ်200 ml သွင်းတယ်ရေ50 ml သွင်းတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဟိုကျွန်မနောက်တော့ဟိုကျွန်မဟိုကျွန်မခန္ဓာကိုယ်မှာကျွန်မပူပြီးကောင်းမော်ပေါ့နော်ကျွန်မရေတက်လဲလိုအပ်တယ်ဘာလို့ကျွန်တော်တို့တစ်ခါသွင်း50 ml ကျွန်တော်တို့အခက်ပို့လို့အပ်တယ်ဟိုကျွန်မခံယူခဲ့တော့ကျွန်မရေကိုလည်းကျွန်မမရရအောင်ကျွန်မဟိုစူးစမ်းတောက်တယ်ပေါ့နော်ရေကကျွန်မတနေ့ကိုအနည်းဆုံးကျွန်မတဘူးကောင်းအောင်ကျွန်မအရန်အသေးအံဖြစ်နေအချိန်မှာကျွန်မစူးစမ်းပြီးပိုက်လေးနဲ့ကျွန်မရအောင်တောက်တယ်ပေါ့နော်ဟိုကျွန်မတော့ဟိုကျွန်မကကျွန်မဟိုတက်နိုင်သလောက်ကျွန်မတတိကြီးလောက်ထားတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်မအဲ့လိုဟိုပိုက်တယ်ကျွန်မကိုအများအားဖြစ်ပြီးချိန်ထားတယ်အဲ့နော်ဘောဟိုဒီအဟိုပါဘောနောက်တော့အောက်ဆီဂျင်နေပေးထားအောက်ဆီဂျင်နေဆိုတော့အော်တိုလိုင်းနေပေါ့နော်အော်တိုလိုင်းနေနောက်တော့အဆက်တွေနဲ့ပေးထားဟိုကျမကျမဟိုဒီအန်ဂျီရဲမှာဟိုပါနော်ဒီအောက်ဆီဂျင်လာကျမပြတ်သွားတဲ့အချိန်မျိုးကျမ၄ချိန်ကြုံတွေ့ခဲ့ရပါတယ်အဲတချိန်ကတော်တော်ကြာပါတယ်မနက်ခင်း9နာရီစောပိုင်းမှာပါဟိုပေါ့နော်ကျမ8ကျော်နေတဲ့အချိန်မှာဘယ်ဟိုပေါ့အောက်ဆီဂျင်ပြတ်တဲ့ကျမစမ်းချက်ချင်းလိုးလာတယ်အဲအဲ့လိုမျိုးချိန်မှာကျွန်မအဲ့ချိန်မှာတတိမရှိခဲ့ဘူးဆိုရင်အောက်ဆီဂျင်အကြာကြီးပြတ်နေပြီးတော့ကျွန်မအောက်ဆီဂျင် level ကျပြီးကျွန်မအသက်ပေးရနိုင်တဲ့အခြေအနေမျိုးဖြစ်သွားနိုင်မှာ။နောက်တော့အရှိမကျွန်မပုံမှန်ကျွန်မအဲ့လိုတာတာခါးတွေကျွန်မတွေ့ခဲ့ရပါတယ်။အဲ့တော့ဟိုကျွန်မကဟိုအောက်ဆီဂျင်ပြတ်တဲ့အချိန်မှာကျွန်မပါပြီးကျွန်မစိတ်ကိုကျွန်မဘယ်လိုပြန်လဲဆိုတော့ဟိုငါရှိမှာ air con ပေါ့နော်ဒီ၃ကအားလောက်ရှိတဲ့ air con ရှိတယ်ငါပြီးမှာ air con ရှိတယ်အဲ့ကလူတွေကငါအသက်ရှူလို့ကျွန်မအသက်ရှူနေကြတာကိုနောက်ကောင်းရှူဇက်ကထုတ်တယ်ပေါ့နော်ကျွန်မအောက်ဆီဂျင်လေးပဲအောက်ထိဖိုးမကြတော့အောင်ကျွန်မဂျိုးစားတယ်ပြီးတော့ကျွန်မအဲ့ချိန်မှာကျွန်မဟိုကျွန်မပုံကိုဘက်နဲ့ပြန်ကြည့်ပြီးကျွန်မရဲ့အောက်ဆီဂျင်လေးပဲဘယ်လောက်ရှိနေလဲဆိုတော့ကျွန်မကြည့်ရယ်ပြီးတော့ကျွန်မစိတ်ထားရပြီဆိုတော့ကျွန်မ ICU လေးကိုကျွန်မပုံလမ်းခေါ်ပြီးတော့ကျွန်မအောက်ဆီဂျင်ပေါ့နော်ဒီ effectiveness set ကအောက်ဆီဂျင်မလာတော့ဆိုတော့ကျွန်မပြောရယ်ပေါ့နော်ဟိုအဲ့လိုမျိုးနဲ့ကျွန်မဟိုဖြတ်တန်းခဲ့တယ်ဟိုအဲ့လိုမျိုးတွေအားကျွန်တော်ကြုံရနိုင်တယ်ဟိုကျွန်မအဲ့အောက်ဆီဂျင်အော်တိုလိုင်းကနေပြီးတော့ကျွန်မအစီအူထဲမှာ13ရက်ရှိနေတဲ့အချိန်မှာဟိုပါ3ရက်လောက်သက်တိုက်ပေါ့အောက်ဆီဂျင်မလာတဲ့ပြဿနာမျိုးကြီးကြုံရတယ်။အဲ့အချိန်မှာရှိသမျှဆက်တရားပေါ့နော်ဒီကရင်တိုင်းကရင်တိုင်းရဲ့ဆက်တရားဟိုဟိုအတန်နေမျိုးတော့ပေါ့နော်အလန်းနေပေးတယ်။အဲတော့အဲ့လူနာတွေကိုဟိုပါဆရာမတွေအများဆုံးလာပြီးတော့ဟိုကယ်ရတယ်ပေါ့နော်။ဒီပေါ့ဒီကနေပြောမြအောင်နော်။ဒီမှာကျွန်မဒီကျမကြီးအခုဒီကိုဗစ်ကျွန်မပြန်နှံ့သွားခံစားရတဲ့ခါမှာငါဒီယောဂနဲ့ငါလုံးဝသိလို့မသိရဘူး။ငါအောင်ငါနိုင်အောင်တိုက်မယ်ပေါ့နော်ကျွန်မအဲ့ကျွန်မအစိတ်ကဟိုယုံကြည်ချက်လည်းရှိတယ်ကျွန်မရအောင်လည်းစူးစမ်းရပေါ့နော်အဲ့ကြတော့ကျွန်မကငါသိမဖြစ်ဘူးကျွန်မအမြဲတမ်းတတိနဲ့နေတယ်အဲ့တော့ကျွန်မအောင်ပါပေါ့နော်ကျွန်မစားအစားတောက်တယ်ကျွန်မရှားတယ်ပေါ့နော်ကျွန်မစားနိုင်တဲ့အချိန်မှာဒါလေးကိုကျွန်မအစားလို့ကျွန်မစားတယ်အဲ့ပြီးတော့တော့ကျွန်မအမြဲတမ်းကျွန်မကကျွန်မဟိုအမြဲတမ်းအားပေးတယ်အဲ့အားပေးတယ်ပေါ့နော်အဓိကစိတ်ကျွန်မတို့ကိုယ်တိုင်လူပေါ့လူနာကိုယ်တိုင်ရဲ့စိတ်ပေါ့နော်စိတ်ကအတိကပဲစိတ်ကလားဒီအတိကစိတ်ကလားငါတို့ဒါကိုရအောင်ကြောဖြတ်ငါကြောဖြတ်မယ်ငါနိုင်အောင်ငါတိုက်မယ်ငါကြောဖြတ်ရမယ်ငါနိုင်ရမယ်ဆိုတဲ့စိတ်နဲ့ကျွန်မလုပ်တဲ့အများကျွန်မတတိနဲ့နေတယ်အမ်ကျွန်မဟိုပါဘောနော်ဒီကျွန်မတို့တို့ဟိုပါဘောနော်ဟိုပါနော်ဟိုအမ်ဟိုကာဆိတ်ဥရုအဟာရပါနော်တကယ်တော့အဲ့ဒါကြီးလည်းလုပ်မယ်ဟိုကျွန်တော်တို့တကယ်တရားပေါ့နော်ဟိုကျွန်တော်တို့ရဲ့ဟိုကျွန်တော်တို့ကံတရားလည်းလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့စိတ်ခွန်အားအတိကအရေးကြီးတယ်အဲကျမအဲ့စိတ်ခွန်အားနဲ့ပတ်သက်ပြီးဆိုတော့ကျမဟိုအခုပေါ့နော်ကျမဟိုစိတ်ခွန်အားတွေပေးတဲ့ဆူတောင်းမြတ်တာပို့ပေးကြတဲ့သူတွေပေါ့နော်တူတူတယောက်ဆိုကျမတို့ရဲ့မိသားစုကျမတို့ရဲ့ဆွေမျိုးတွေကျမတို့ရဲ့မိတ်ဆွေတမယ်ချင်းတွေကျမတို့အားလုံးကိုကျေးဇူးတင်တယ်။အာကျမလိုမျိုးဆိုကျမဟိုပေါ့နော် Messenger တွေရဖြစ်နေကျမတို့ခုခု state ပေါ်မှာစိတ်ခွန်အားတွေကျမတို့ပေးရဆိုကျမအဲ့ဒါလေးတော့တော့ဖတ်ပြီးဒီတိပြန်တော့ဆရာဆရာမရဲ့ဆောင်းဆောင်မှုပေါ့နော်ဒီတူနာပြူလေးဆရာမဆရာမရဲ့ထောက်လျှောက်ကဲလောက်တဲ့စကားတွေကျမတို့လာပြောပေးရဲ့ကျမကအောင်မြင်နဲ့ထွက်ရမယ်80နဲ့90ချာမှရှိတယ်ဆိုတော့အဲ့ဒါပို့ကြောက်ပြန်ကောင်းပါတယ်ကျမတို့မတည်တမဲနဲ့ဒီပို့ကြောက်ကျမတို့ဘောနောကုသခံရတာအကြောင်းဖြစ်ပြီးကိုကြောင့်ဖြစ်ပြီးသူများကြောင့်ဖြစ်ပြီးကုသခံလို့အသက်ဆုံးရှုံးရဆိုရင်
အတူတူမှမကောင်းပါဘူးဟိုအဲ့ဒါလည်းမတန်ပါဘူးဒီလိုပဲဒီလိုမျိုးဟိုဘာဒီလို60တဲ့ရက်ကျက်လေး10ရက်လောက်ဖြားနာပြီးတော့ကျွန်တော်အသက်ပေးလိုက်တာဆိုတော့တကယ်မတန်ပါဘူးဆိုတော့အဲ့ကြောင့်ဟိုကျွန်တော်အားလုံးစင်ချင်းစင်စင်ဟိုစင်ချင်းပြီးတော့နေနိုင်တော့အကောင်းဆုံးမှာအားလုံးတယောက်တယောက်ကျွန်မရင်ကျွန်မကိုယ်စီဌာနထုတ်ပြန်ထားတဲ့စီမင်းစည်းကမ်းနဲ့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့နေနိုင်ကြရင်အကောင်းဆုံးမှာတက်နိုင်သလောက်တော့ဟိုပါပေါ့နော်ပျော်ပွဲရှင်ပွဲတွေပွဲလမ်းတစ်ပင်တွေအေးပေါ့နော်အဲ့လိုမျိုးဟာမျိုးလူစုလူဝေးဖြစ်တဲ့ဟာမျိုးတွေတော့တက်နိုင်သလောက်ရှောင်ကျင်တာတော့အကောင်းဆုံးမှာ